ာကြီးရတွေကိုအမြဲမပြတ်တင်ဆက်ပေးမယ် Beauty Wish Beauty Wish အစီအစဉ်ကိုကြာသာရင်းနေတိုင်းညနေ6နာရီ Dawn TV Page မှာကြည့်ရှုလို့ရပါတယ် YouTube နဲ့ Instagram မှာလည်းအထက်မှကြည့်ရှုဖို့မေးနေနော်